အမေမင်္ဂလာပါဗျာကျွန်တော်ဆရာကိုတိုက်ပဲဖြစ်ပါတယ်ဗျာဒီနေ့မှတော့ထီပေါင်ထုံနေနဲ့ထီပေါင်ဆရာပေါ့ကျုံနေများစွာထောက်ခံပေးစီမဲ့အစီအစဉ်တစ်ခုမရောက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ထီထီထိုးကြတဲ့အခါဒီတိုင်းထိုးမဲ့တူတူအခုကျွန်တော်ပြပြမဲ့နေ့နဲ့ထိုးလို့ရှိရင်ထီပေါင်ပို့တဲ့ပို့လို့ရာဂိုင်နှုန်းနေများစီပါတယ်ဗျာကျွန်တော်ဆက်သက်ပြီးပါပြီတကယ်ကိုအဆင်ပြေပြေပြီးတော့ထူးခြားပါတယ်ဗျအဲ့တော့ကျွန်တော်မိတ်ဆွေတွေထီပေါင်ကျင်နေဆိုလို့ရှိရင်ဒီစီရင်လေးကိုလုံးနေပါတယ်ဗျအိုကေဒါဆိုလို့ရှိရင်ထီထီထိုးတယ်ထီထိုးတဲ့ခါတော့မျိုးမှာကျွန်တော်ကနာမည်ပေးရတယ်အဲ့နာမည်ကိုကျွန်တော်တို့ခိုင်းခိုင်းထိုးနေတော့ဥပမာဆိုကြပါစို့ဗျာဥပမာကျွန်တော်နာမည်ကအဲဇော်ဇော်ပေါ့နော်ခိုင်းခိုင်းဇော်ဇော်နာမည်နဲ့ထိုးတာဘယ်တော့မှမပေါက်ဘူးပါဘူးအဲ့တော့ကျွန်တော်တို့အဲ့နာမည်ကိုလုံးဝမသုံးတော့ပါဘူးအဲ့တော့ကျွန်တော်တို့တခြားနာမည်တစ်ခုပြောင်းသုံးမယ်ပေါ့ဗျာဥပမာဇော်ကြီးပြည့်လဲဇော်ကြီးကိုဇော်ပြည့်လဲကိုဇော်စဖြစ်ပေါ့နော်ကိုနာမည်လေးတစ်ခုလဲပါမယ်ကိုကျိတ်နေတဲ့တဲ့ဟုတ်လို့နာမည်တစ်ခုကိုပေးမယ်ပေးပြီးတော့ကျွန်တော်တွေအဲ့နာမည်ပေးမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တွေအဲ့နာမည်နဲ့ထီထိုးခဲ့မယ်ထီထိုးပြီးလို့ရှိရင်ကျွန်တော်တွေ၃ခုလူပေးရမှာဖြစ်ပါတယ်နံပါတ်၁တစ်ခုကယဟန်တန်ငါတွေကိုငွေကြေးလူမယ်ငွေကြေးလူတဲ့အခါမှာလဲဆော့ဆော့ကထီထိုးတဲ့အခါပေးခဲ့တဲ့နာမည်နဲ့ပြောလူမယ်ဥပမာဆိုကြပါစို့ဇော်ဟိုသူကဇော်ကြီးနဲ့ထီထိုးခဲ့တယ်ဆိုရင်ဇော်ကြီးကလူပါတယ်ပေါ့ဥမာကြော်ကြီးနဲ့ထီထိုးခဲ့တယ်ဆိုရင်ကြော်ကြီးကလူပါတယ်နံပါတ်1ရဟန်းတန်ငါလေးတလရှိရင်ဆိုင်ဆိုင်လေးလူမယ်နံပါတ်2ကတက်ကြီးရွယ်အိုတွေလူမယ်တက်ကြီးရွယ်အိုတွေလူမယ်ဆိုလို့ရှိရင်ねတက်ကြီးရွယ်အိုတွေမှာကုန်မိပါတယ်ပါနော်တက်ကြီးရွယ်အိုတွေကုန်မိပါတယ်ငွေကြေးထောက်ပံ့တဲ့အခါပေးတဲ့အခါလူတဲ့အခါမျိုးမှာကိုယ်နာမည်အသင့်နဲ့ဒါဇော်ကြီးကပေးတာဇော်ကြီးကလူတာကျွန်တော်ဇော်ကြီးကလူလာဆိုပြီးပြောပြီးလူမယ်နံပါတ်3ကတော့ညောចောင်းခွေးကလေးငါစသဖြင့်ပေါ့နော်ကျွန်တော်တနေ့နဲ့နေနဲ့စတာလေးတွေအဲ့ဒါចောင်းနေခွေးတွေလမ်းမရចောင်းနေခွေးတွေငါတွေကျွန်တော်တွေစသဖြင့်ပေါ့နော်အဲ့လိုမျိုးတွေအစာကျွေးမယ်ဆိုလို့ရှိရင်ねအဲ့ထီထိုးတဲ့နာမည်နဲ့ကဲလာစားကြဒါတော့မောင်စောကြီးကကျွေးတာအဲ့ဥမောင်မေထီလက်မမထိုးခဲ့တဲ့နာမည်နဲ့ပဲပြောပြီးကျွေးမယ်အဲ့ဒါလေးကိုကျွန်တော်သုံးရက်တိတိလုပ်ပေးပေါ့နော်အဲ့အလူတန်းလေးကိုသုံးရက်တိတိလူပေးအ ਨੇ မြတ်ကိစ္စမရှိပါဘူးเนาะအဓိကအများကြီးလူစားမလို့ပါဘူးလူတဲ့ဆိုရင်ရပါပြီအဲ့၃ခုကိုကျွန်တော်၃ရက်တိတိပုံเนาะလုပ်ကြည့်ပါထီမထိုးခင်၃ရက်လုပ်မယ်ထီထိုးပြီးတော့၃ရက်လုပ်မယ်ထီမထိုးခင်မှာ၃ရက်လူမယ်ထီထိုးပြီးတော့၃ရက်လူမယ်ကိုယ့်ရဲ့ထီထိုးတဲ့ကပေးတဲ့နာမည်နဲ့ပဲလူမယ်เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကထီပေါ့ဆာပေါ့ကြောင်းတွေဖြစ်လာစီတယ်ပြကျွန်တော်အရင်လာတွေကစမ်းသပ်ပြီးပါပြီကျွန်တော်မိတ်ဆွေ၃လေးဦးကိုဟုတ်တယ်ဆရာကြီးတကယ်ထူးခြားတယ်အရင်တော့ဟိုအနေကေစင်းနဲ့ထိုးတာမပေါ့ဘူးအခုစင်စင်ဆိုပြီးပြောင်းထိုးတာပေါ့တယ်စသဖြင့်ပေါ့နော်အဲ့ဒါမျိုးတွေကျွန်တော်လာပြန်ပြောကြတယ်တချို့ကလည်းရှိတယ်ဟုတ်ဟုတ်တဲ့ဆရာကြီးအစဆိုးသူနဲ့ထိုးတာမပေါ့ဘူးအခုကိုသူနဲ့ထိုးတာပေါ့တယ်အာကိုဆိုးနဲ့ထိုးတာပေါ့တယ်စသဖြင့်ပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်တို့ဖြစ်သွားစီပါတယ်ဗျအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်မိတ်ဆွေအားလုံးလည်းသိကြမှာဖြစ်ပါတယ်ဥမာအနုပညာရှင်နာမည်လေးကိုတစ်ချက်ကြည့်ကြည့်လိုက်မယ်သူတို့တွေအောင်မြင်နေကြောက်ကြတယ်ဟာအရန်ချမ်းသာသွားကြတယ်သူတို့နာမည်အရင်နဲ့ကြော်ကြတာမဟုတ်ပါဘူးသူတို့တွေပြန်ပေးထားတဲ့နာမည်တစ်ခုနဲ့ကျွန်တော်တို့တွေအောင်မြင်ကြော်ကြသွားတာများပါတယ်ဥမာဇာနီမျိုးညွန့်ကနေပြီးတော့အာဇာနီဖြစ်သွားသလိုအေးအေးခိုင်ရနေပြီးတော့မိုဟိကိုဖြစ်သွားသလိုစသဖြင့်ပေါ့နော်အဲ့လိုသူတို့တွေရဲ့နာမည်တွေကအဲ့လိုမျိုးပေါ့ကိုယ့်ကိုပြန်ပေးထားတဲ့နာမည်တွေအဲ့ဒါကြောင့်မလို့သူတို့ကအောင်မြင်ကြော်ကြသွားကြတယ်အများစုကအဲ့တိုင်းပဲပေါ့နော်ဒါကြောင့်ကျွန်တော်မိတ်ဆွေများလည်းကျွန်တော်တို့တွေကအောင်မြင်ဖို့အတွက်ဥမာဒီထီမမဟုတ်ပါဘူး။ဟောပြိုင်ပွဲတွေတခုဝင်ပြိုင်နေဆိုလို့ရှိရင်ကိုယ့်နာမည်နဲ့မဟုတ်ကိုယ့်နာမည်နဲ့ပြိုင်တာရှုံ့နေခဲ့တယ်။ကိုယ့်နာမည်နဲ့ပြိုင်တာအရင်ကတခါမှမနိုင်ဘူးရှုံ့နေခဲ့တယ်ဆိုရှင်နာမည်ပြောင်းပြီးတော့စမ်းကြည့်။အဲတခါမှမပြိုင်ဘူးရင်တော့ကိုယ့်နာမည်နဲ့ပဲကိုပြိုင်ပေါ့နော်။အဲ့လိုပဲမိစီမတခါမှထီမထိုးဘူးတင်းဆိုလို့ရှိရင်တော့ကိုယ့်နာမည်နဲ့ကိုထိုး။အရင်လာတည်းကထိုးတယ်ဗျာကိုယ့်နာမည်နဲ့ကိုထိုးတာမပေါ့ဘူးဆိုလို့ရှိရင်တော့အခုကျွန်တော်ပြပြတဲ့အတိုင်းပဲပေါ့နော်။ကိုကျက်တဲ့နာမည်လေးတခုကိုကိုယ့်ကိုပေးမယ်။ကိုနာမည်တလုံးနဲ့ပါအောင်ပေးမယ်ပေါ့ဗျာကိုနာမည်တလုံးနဲ့ပါမယ်အဲ့တော့အများတက်တိတဲ့နာမည်အများခေါကောင်းတဲ့နာမည်လည်းဖြစ်မယ်အဓိကတော့ကိုကြိုက်ပြီးဗျာသူများကြက်ကြက်မကြက်ကြက်ကိုကိုကြိုက်ပြီးပြီเนาะအဲ့လိုမျိုးလေးတွေကိုပေးပြီးတော့ထိုးကြည့်ပါကျွန်တော်ပေါ့ဆက်ပေါ့ကြောင်းတွေအထောက်ပံ့ကောင်းတွေများစွာဖြစ်စီတယ်တချို့ဆိုရှင်တခါမှမပေါ့ဘူးတဲ့မိတ်ဆွေတော်ပေါ့သွားကြတယ်ဒါမိတ်ဆွေများမမြောက်ပေးခြင်းမဖြစ်ပါတယ်ကျွန်တော်လည်းထုံနေတိုင်းပဲပေါ့နော်ကျွန်တော်လည်းအဲ့လိုလုပ်ပြီးစမ်းကြည့်တာပေါ့ဘူးတယ်ဗျစုပ်သေးလေးခဏခဏပေါ့တယ်ဒါကြောင့်မိတ်ဆွေများကိုလည်းပေါ့ဆက်ခြင်းနဲ့စိတ်ဆင်တာပြည့်နဲ့ပြန်လည်းမြောက်ပေးခြင်းမဖြစ်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်အဆင်ပြေပြတာလည်းများလို့မေးခဲ့လို့ရပါတယ်ဗျအဆင်ပြေတဲ့ကျွန်တော်ဗီဒီယိုလေးကို LINE ဆက်ကလေးနေပေးကိုတောင်းဆိုချင်ပါတယ်ဗျမိတ်ဆွေအားလုံးပဲကဲထိပေါ့ပြီးတော့အလူတန်းတွေလုံနိုင်ကြပါစေဗျ